ช่วยสะต่อพยาตามายဟုတ်ကဲ့ပရိသတ်တို့အားလုံးမင်္ဂလာပါပကြီးအယ်လင်းစီစဉ်သည့်တကိုးကြီးဖရာသမိုင်းအကြောင်းတွေထဲမှရွှေဆက်တော်ဖရာသမိုင်းဆိုတဲ့အကြောင်းကိုကျွန်တော်မင်းဒုက္ခမှတင်ပြပေးပါမယ်ခင်ဗျာရှေးနှစ်ပေါင်းများစွာကဒုနပရန္တတိုင်း၌တုပ္ပလာရကယောကြီးတည်ရှိခဲ့တယ်တုပ္ပလာရကယောဟုသည်မြန်မာလိုအနက်အားဖြင့်ဂုံတဲယောဟုအတိတ်ပဲရလိမ့်တယ်ထိုကုံတဲ့ယောကြီး၌မဟာပုံနာစူလာပုံနာညီအကိုနှစ်ယောက်နေထိုင်ကြတယ်။တနေ့တော်အခါအကိုကြီးမဟာပုံနာမှညီငယ်စူလာပုံနာငါတို့အိမ်အားကောင်းစွာစောက်ရှောက်ပြီးနေထိုင်ရစ်ပါအကိုကြီးဦးဆောင်ပြီးအဖော်လှဲသား900နဲ့ဒါဝတိပြည်ကိုဂုံရောင်းထွက်ပါအဲ့ကောင်းပါပြီနောင်ကြီးမဟာပုံနာစိုးရင်ချင်းမရှိဘဲဂုံရောင်းအဝဲထွက်ပါခင်ဗျာဒါဝတိပြည်တို့ရောက်တော့တီတော်ရ၌စခန်းချလိကြတယ်။ထိုစခန်းသို့ဂုံတဲအများအပြားလာရောက်ခဲ့ကြတယ်။မွေးဆွေမဟာပုန်နာတီထမဒါဝတိမြို့သူမြို့သားတို့နှစ်သက်တော်စီမွေးပါရှိလာပါသလား။ဟင်းဤအရာတော်ကိုဘိုးမိုကောင်းစေအပ်တော်ကျက်သွင်းငရုတ်တို့ပါရှိလာသလား။အချင်းတို့ဒင်တို့နှစ်သက်ဖွဲ့ကုံများပါပါတဲ့နှစ်သက်ရရွေးချယ်ပါလော့။ကုံတဲများမှနှစ်တရကိုရွေးချယ်ကြလိတယ်အမောင်တို့ဒီဘက်ကိုလာကြပါကျက်သွင်းတွေကအလုံးလက်ကြီးအစိုးအညောက်လက်ကြီးနဲ့ထို့တို့ဖြင့်မဟာဘုံနာကုံတဲဒီလဲဘာရှိတော်ကုံတို့ကိုရောင်းဝယ်ခဲရညနေတို့ပင်ရောက်ရှိလာခဲ့တော်တယ်ထို့အချိန်တွင်ဒါဝတိမြို့သူမြို့သားများစီမီနတာပန်းနတာများကင်ဆောင်လျက်တခုတော်အရက်တို့စုဝေးသွားနေသည်ကိုတွေ့ရှိရလိတယ်အလိုစီမီနတာပန်းနတာတွေကင်ပြီးဒီလူတွေပဲအရက်သွားနေကြပါလေဂုံဝဲလာသူမိတ်ဆွေများကိုမေးကြည့်ရင်တော့တီးရမှပဲမိတ်ဆွေတို့ဟောဟိုကလူတွေဟာစီမီနတာပန်းနတာများကင်ဆောင်ပြီးအဘယ်အရက်သို့သွားနေကြပါသလဲမဟာဘုံနာသည်တီးချင်းစိုက်ပြင်းလှ၍ဂုံဝဲလာသူများအားမေးကြည့်လိုက်လေတဲ့ဂုံတဲ့တူမှမဟာဘုံနာအားကြည့်လိုက်ပြီးအတင်းဟာဒီမျိုးကမဟုတ်ဘူးထင်ပါရဲ့မင်ပါရဲ့မိတ်ဆွေကျွန်ုပ်ကသူနာပရန္တတိုင်းကလာတာပါကျွန်ုပ်အသွေးမှန်ပေပြီပေါ့မိတ်ဆွေဒီလူတွေကဒါဝတိမျိုးမှရှိတဲ့ဇေတဝန်ကျောင်းတော်တို့ဖယားဖူးတရားနာရင်အတွက်စီမီနတာပန်းနတာများကင်ဆောင်လျက်တောနေကြချင်းဖြစ်ပါတယ်ကျွန်ုပ်တို့ဒါဝတိတိုင်းနိုင်ငံမှာဖယားတရားတန်ခါတဲဟူသောယတနာ၃ပါးပေါ်ထွန်းနေပါပြီအလိုဖယားတရားတန်ခါဆိုရက်ယတနာ၃ပါးပေါ်ထွန်းနေပြီမဟာဘုံနာတိရေရွတ်မိပြီးဘီတိခန်စားဖြစ်ပေါ်လာခဲ့လေတဲ့ဩကြာရခဲတဲ့ယတနာစကားကြာရချေပြီငါဒီလဲမြတ်စွာဘုရားရှင်အားဖူးသွေးရလျင်ကောင်းပေမည်ထိုတို့စိတ်အကြံရပြီးနောက်မဟာဘုံနာတိဒါဝတိမြို့သားကုံတဲ့ထံတောင်းဆိုလေတဲ့မိတ်ဆွေကျွန်ုပ်လည်းမြတ်စွာဘုရားရှင်အားဖူးမြော့ချင်ပါတယ်ဂုံပေတော်ပေါ်မိတ်ဆွေအတင်တို့နဲ့အတူလိုက်ပခွေပြူနိုင်ပါမလားမိတ်ဆွေငါတို့ရဲ့တခင်မြတ်ဗုဒ္ဓဘုရားရှင်ကိုအမျိုးလေးပါစင်ရဲချမ်းသာမယွေဖူးမြော့ခွေရှိပါတယ်အတင်လိုက်ပါပြီးဘုရားရှင်ကိုဖူးမြော့ပါမိတ်ဆွေစေတဝန်ကြောင်းတော်မြတ်စွာဘုရားရှင်တို့ဒါဝတိမြို့သားကုံတဲ့များနှင့်မဟာဘုံနာလိုက်ပခဲလိတဲ့မြတ်စွာဘုရားရှင်ဤတရားတော်ကိုမဟာဘုံနာကြားနာပြီးနောက်သာသနာတော်ကိုတဝင့်ယုံကြည်ခဲလိတဲ့စေတဝန်ကြောင်းမှစခန်းချရာတို့ပြန်ရောက်တော့ငါတပည့်ငါသည်ဒုနမရန္တတိုင်းတို့မပြန်လို့တော့ပါအပေအကြောင်းကြောက်ပါလဲမဟာဘုံနာစေယငါကဗုဒ္ဓဤတရားနာမိသည့်နောက်ဖယားရှင်ရှေးမောင်၌ယဟန်ပြုပေတော်မယ်အတင်းသည်ငါရဲ့ယုံကြည်ရတော်တဲ့ဘဲဖြစ်သလိုဤလဲသား900ရဲ့အကြီးအမှုဖြစ်တော်ဒုတိယအကြီးအမှုဖြစ်ပေတယ်ဤလဲ900နှစ်တကွငွေအတပြာကုန်များကိုငါဤညီစူလပုံနာအားပေးလိုက်ပါငါကမြတ်စွာဘုရားရှင်အားဤစခန်း၌ဖယားရှင်နဲ့တကွဒံဃာတော်များကိုစွန်ကဲလှူဒန်းယဟန်ပြုပေမယ်တင်ဒီငါဤကိုစားဦးဆောင်ကပြန်ပေတော့ဂုံပါပြီဆရာရဲ့ယေရှုတိစာကိုငါတိပါတယ်စိတ်ချပါလောအလဲသား900နဲ့အတူဒုတိယအကြီးအမှုဦးဆောင်လျက်ဒုနပရန္တတိုင်းတို့ပြန်လဲထွက်ခွာကြလိတော့တယ်
ยีโยดีอตายสะแคนชายะไนมหาบุญนาทีเมสวะพยาศีอาอมุทากะตังกาโดโตอาซุนแคพั่วบอสินโตภิซุนแกปีนาวยะหันปิไลตอเรအရှင်ဘုံနာယဟန်ဖြစ်ပြီးနောက်ဒါဝတိမျိုး၌ဒီရင်သုံးရသည့်မှာဥတုတ္တပယယာတိဥတုမကိုင်းညီခြင်းဘောဇနတ္တပယစွန်စွန်ဟင်စသည့်တို့အလေအထမတူညီခြင်းကြောင့်မမျှမတဖြစ်ပေါ်ခဲလိရန်တနေ့တော့အရှင်ဘုံနာ၌ဤတို့အကြံပေါ်ခဲလိရန်ငါရဲ့နေရင်ဌာနဖြစ်တော်သူနာပရန္တတိုင်းတို့ပြန်ရရင်တော်ပေမဲ့ဖယားရှင်ကိုလျှောက်ထားရမယ်ဖယားရှင်ရှေတော်ဝင်ကရှင်ဘုံနာတိသူရဲ့စိတ်အကြံကိုလျှောက်ထားရန်ကြံစီမှာပင်မြတ်စွာဘုရားရှင်မှရှင်ဘုံနာခြေသားပဲမှဒီရင်သုံးပါမည်လဲသူနာပရန္တတိုင်း၌ဒီရင်သုံးပါမယ်ဘုရားရှင်ဘုံနာခြေသားရဲ့မွေးရမည်သူနာပရန္တတိုင်းသည်အင်မတန်မှကြံတန်လှပေတယ်ရှင်ဘုံနာအတွက်အခက်အခဲမဖြစ်ပါလောအရှင်အားကျန်တန်သောစကားဆိုခြင်းချိန်ချောက်ခြင်းရိုက်နှက်ခြင်းအသက်သေးအောင်တက်ခြင်းပြုလုပ်သောအရှင်ဘုံနာမြီတို့ရင်ဆိုင်ပါအဲ့နီသူနာပရန္တတိုင်းသားတို့ဒါနဲ့ခုတ်တက်ကြမဲ့ဆိုရင်အချို့ဟာကိုအသက်ကာကွယ်ရန်အတွက်ဒါလည်းနဲ့ကိုကိုတိုင်းရှာဖွေကြရပါတယ်တပြည့်တော်မှအဲ့ဒလိုမရှာဖွေပဲဒါလည်းနဲ့ကိုရပြီလို့နှလုံးသွင်းပါမယ်ဖယားတပြည့်တော်နှိုင်းမှုဒါလည်းနဲ့ရှာเสียမလို့ထို့တို့ကျန်တန်းသူများမှလာရောက်ပြီးအသက်ချွေပေးတယ်လို့အောင်းမေးပါမယ်အရှင်ဖယားဒါဒုဒါဒုဒါဒုအတင်ဘုံနာတိဤတို့တော်ငါဖယားရဲ့တပည့်သားတန်ခါတော်တို့ဆန်တင်ယူရလောက်အောင်တီးခန့်ချင်းခုနှစ်ချက်နှင့်ပြည့်စုံပေတယ်ဤတို့ဆိုလျင်အတင်ဘုံနာတိဒုနာပရန္တတိုင်း၌နေထိုင်နိုင်ပြီမြတ်စွာဘုရားကအရှင်ဘုံနာအားနေထိုင်ခွင့်ပြုတော်မူလေတယ်မြတ်စွာဘုရားရှင်မှခွင့်ပြုချက်ရရှိခြင်းကြောင့်ဒါဝတိမျိုးမှဒုနာပရန္တတိုင်းတို့ရှင်ဘုံနာယဟန်ပြန်လည်ကြွတော်မူခဲ့တော်တယ်အရှင်ဘုံနာဒုနာပရန္တတိုင်းတို့ပြန်လာကြွပြီးပထမဒီရင်သုံးတော်မူသည့်နေရာမှအိစုဟတ္တတောင်ပင်ဖြစ်တယ်ထိုတောင်၌တည်ရင်သုံးပြီးနောက်နန်းနဲ့မိုးတောက်သောတုပ်ပလရကလို့ခေါ်သွင်းသောဂုံတရွာကြီးနှင့်ညီစုလာပုံနာထံဆုံးခန့်ကြွခဲလေရဲ။နောင်တော်ဖျားဒီအရက်တေတာကနေပြီးတခြားသောအရက်ကိုကြွတော်မူမူပါနဲ့ဖျား။ညီတော်တို့ဒေတာ၌သာတည်ရင်သုံးနေထိုင်တော်မူပါညီစုလာပုံနာမှလျှောက်ထားတော်တီးခန့်စိတ်စိတ်နှင့်လက်ခံပြီးအစ်စုဟတ္တတောင်မှဒုတယနေရဖြစ်တော်သမုဒ္ဒဂီရီတို့ပြောင်းရွှေ့တရင်သုံးခဲလေတဲ့ထိုအယက်သေးသားမှစူညောက်သုံးမြောက်ကြောက်စုပေါ်၌စင်ကြံသွားရန်ခက်ခဲလှတဲ့သမုဒ္ဒယရေလှိုင်းများကလည်းတဝုံဝုံစူညံနေခဲလေတဲ့အရှင်ဘုံနာယဟန်တရားထိုင်ရန်ရေလှိုင်းတန်ကြောင့်အနောက်အရှက်ဖြစ်လေရာငါဒီမြတ်တော်တရားအားကြည်ကျင်သူမှန်ကရေလိုင်းတန်တို့မဖြစ်ရလေအောင်လှိုင်းထချင်းကင်းဝေးပါစေတည်းထို့နောက်တတယနေရဖြစ်တော်မာလာဂီရီအရက်တို့ပြောင်းရွှေ့တရင်သုံးရပြန်လေတဲ့မာလာဂီရီအရက်ကခြေငတ်တဲ့များစုညံလှ၍တရားအားထုတ်ရ၌ဓမ္မတိမတိနိုင်ပြန်ချေခဏနေပါဘောလားရေလှိုင်းတို့သည်တမဲဖြစ်၍တားစီကောင်းတော်ညာဤကျေငှက်တန်တို့သည်တရှိတရိစ္ဆာန်များဖြစ်၍မတားစီကောင်းပေငါသည်သာတည်တော်တော်နေရသို့ပြောင်းရွှေ့ပေအံ့ထိုမှစဒုထာနေရဖြစ်တော်မာကုလကာရမအယက်တို့ပြောင်းရွှေ့ခဲပြန့်တော်တယ်မာကုလကာရမအယက်ကညီစုလပုံနာနေတော်ဂုံတေရွာကြီးနှင့်မနီးမဝေးဖြစ်၍စွန်းခန့်ကြွရန်တည်တော်လွန်လှလေတယ်တရားအားထုတ်ရင်အင်မတန်မှတည်တော်တော်နေရလဲဖြစ်တယ်။ထိုမာကုလကာရမအယက်၌တဝါတွင်းလုံးတရားအားထုတ်ရင်ရှင်ဘုံနာယဟန်သည်ဝိဆာသုံးပါးနှင့်တကွယဟန္တာအဖြစ်တို့ဆက်ရောက်သွားခဲ့တယ်။ထိုဝါတွင်း၌ပင်ဥပဒကအမျိုးသား900ဥပဒကမှအမျိုးသမီး900တို့လည်းယဟန္တာအရှင်ဘုံနာတရားဟောပြချေချွေ၍တစ္ဆာ၄ပါးတရားတို့ကိုထိုးထွင်းသိမြင်သွားခဲ့ကြလေတယ်။တနေ့တော့ညီစုလာပုံနာသည်တင်ဘောပေါ်၌ဂုံအပြည့်တင်ပြီးတင်ဘောသား900နှင့်အတူဘင်းလယ်သမုတ်တရခยีအားဖြတ်တန်းပြီးဂုံကူးတန်းရောင်းဝယ်ရန်စီစဉ်ခဲလေရန်ခยีမထွက်ခင်နောင်တော်အရှင်ဘုံနာအာအိန္ဒုပိကဆွန်စကက်ပြီး
နောင်တော်ဖုရားဘင်းလက်သမုဒ္ဒယခရီးကိုဖြတ်တမ်းပြီးတင်ပေါ်နဲ့ဂုံဖြစ်စည်းတင်ကအယောင်အဝဲပြူရန်စီစဉ်ထားပါတယ်ဘင်းလယ်သမုဒ္ဒရာခရီးသည်အိမတမဘေးအန္တရာယ်များ၍ဒုက္ခတွေးပါလျင်နောင်တော်ကူညီကြည့်ရှုဆုံးမတော်မူပါဖုရားညီစုလာဘုံနာလျှောက်တော်အရှင်ဘုံနာစိတ်စိတ်နေလက်ခံတော်မူလေတဲ့ဤသို့ဖြင့်စုလာဘုံနာကောင်းဆောင်ပြုတော်ဂုံတင်ပေါ်သည်မာလာယူကျွန်းတို့ဆက်ရောက်တော်ခဲလေတဲ့ကျွန်းတို့ရောက်တော့စူလာပုံနာနှင့်တင်ဘောသား900တို့ကျွန်းပေါ်တို့တက်၍အကဲခတ်ကြည့်ရှုကြလေတဲ့ဟောဒီကျွန်းပေါ်မှာစန္တကူးနီတိပင်းတွေပါလားဒီစန္တကူးနီတိပင်းရဲ့လက်လေးတိပမာရှိတဲ့တိတုံးကလေးပင်တိမ်ပေါင်းများစွာထိုက်တန်ပေတဲ့ထိုအခါတင်ဘောသားများမှဝမ်းသာပျော်ရွှင်သွားကြပြီကျွန်းပေါ်ကစန္တကူးနီတိပင်းတွေကိုကုတ်လဲပြီးကျွန်ုပ်တို့တင်ပေါ်ပေါ်တင်သွားကြရင်ကောင်းမဲ့ထင်ပါတဲ့ခေါင်းဆောင်ခေါင်းဆောင်စုလပုံနာကျွန်ုပ်တို့တင်လာတဲ့ဂုံပစ္စည်းတွေဟာဤစန္တကူးနီတင်များနဲ့နိုင်ရင်နတစီနဲ့ရေပမာတန်ဖိုးချလာပေတယ်ဂုံများကိုစုပစ်ပြီးစန္တကူးနီပင်များကိုတင်ဆောင်သွားကြရင်ကျွန်ုပ်တို့အားလုံးချမ်းသာနိုင်ပါတယ်တင်တို့အကြံပြုချက်အတိုင်းလှုပ်ဆောင်ကြပြီတော့ဦးစီးကောင်းဆောင်စူလာပုံနာသည်ထိုအကြံကိုလက်ခံလိုက်တော့တယ်စူလာပုံနာဦးစီး၍တင်ဘောသား900တို့သည်တင်ဘောပေါ်ကပါလာတော့ကုန်ပစ္စည်းများကိုစုပြစ်ကြလေတယ်ကျွန်းပေါ်ရှိစန္တကူးနတာပင်များအားအင်တိုက်အားတိုက်ခုတ်လဲကြတော့တယ်ခုတ်ကြဟိခုတ်လဲပြီးတော့စန္တကူးနိပင်များကိုတင်ဘောပေါ်တင်သူများကတင်ကြလေတယ်ထိုသို့စူလာပုံနာနှင့်တင်ဘောသားများစန္တကူးနီပင်များကိုခုတ်လဲတော့ကျွန်းအားစောက်ကျက်နေကြသည့်ဘလူးများစိတ်ဆိုးကြလေတော့တယ်ဒါရော်ရော်ဆော့ဆော့ငါတို့အမျက်တနိုးတန်ဖိုးထားတဲ့နတော်ပင်တွေကိုလူလုံးမတားတွေဖျက်လို့ဖျက်စီခုတ်လဲနေကြပါလားဟုတ်ပါပေတဲ့ဘလူးမင်းဒီလူသားတွေကိုတဖျက်ဖြည့်ပေမှတီးပေမယ်အရှင်ကျွန်းဤအရှင်သခင်ဘလူးမင်းမဘလူးအပေါင်းအားသာမြင့်လေတဲ့အမုံတို့ဒီလူသားတွေကိုကျွန်းပေါ်မှာတက်ဖြတ်ပါကဒီလူသားအသေးကောင်တွေကြောင့်ပုတ်ပွားပြီးနန်းစောကုန်ပေမယ်ဒါကြောင့်သူတို့ကိုဒီကျွန်းပေါ်မတက်သေးပေသူတို့တင်များကိုတင်ပြီးဘင်းလယ်သမုဒ္ဒရာကိုဖြတ်တဲ့အခါတင်ပေါ်ကိုနှိမ့်မြုပ်တက်ကြပါဒီအကျင့်မသေးပေဘူးလားဘလူးအပေါင်းတို့ဒီလျော်တော်အကျင့်ဖြစ်ပါတဲ့အရှင်ဘလူးမင်းဤကဲ့သို့ဘလူးများသောတာပောက်ကွဲကတက်ဖြဲရင်တိုင်ပင်ကြသည်ကိုဘလူးများကသူတို့ရဲ့ကဲမစိတ်သည့်တကိုဖြစ်ဝယ်ဖြောက်ထား၍တင်ပေါ်သားများမသိရှိနိုင်ကြချေထို့နောက်စူလာပုံနာသည်စန္တကူးနိပင်များကိုတင်ဆောင်ပြီးကျွန်းမှထွက်ခွာခဲ့လေတော့တယ်ကဲကနှိခွာကြပြီတော့တင်ပေါ်သည်တုပ်ပါရကစိတ်ကံတို့ဦးတည်နေခဲ့တော့တယ်ဘင်းလယ်သမုဒ္ဒရာအလဲတို့ရောက်သည့်နှင့်ဘလူးများမှလေမုန်တိုင်းကြအောင်ပြုလုပ်လေတဲ့ရွတ်တွေတင်းကြဟေးလေပြင်းတိုက်လာပြီရွတ်တွေတင်းကြဟေးလေပြင်းတိုက်လာပြီအခေါ်မဟုတ်မုန်တိုင်းပါလားဟောလိုင်းလုံးကြီးတွေဥတီလာနေပြီရေချောင်းပြောင်းကြဟေးရုတ်တရက်ဖြစ်ပေါ်လာတော့လေပြင်းမုန်တိုင်းကြောင့်တင်းပေါ်သားများရုတ်ရုတ်တဲတဲဖြစ်ကုန်ကြလေတဲ့အုံးမလေးအစွယ်ပွေးပွေးနဲ့ဘလူးကြီးတွေပါလားဟာဟုတ်ဟုတ်တယ်ဟာဖယောဖယောကဲတော်မူကြပါအရှင်စူလာပုံနာကျွန်တော်တော့ဒုက္ခကောင်းကောင်းတွေးပြီးထင်ရဲ့ထိုစဉ်လိုင်းလုံးကြီးများနှင့်အတူထိတ်လက်ကြောင်မဲ့ဖွယ်အလွန်ကောင်းသောမြင်ကွင်းကိုတင်ပေါ်ဖို့ရှိလူအချို့မယုံနိုင်ဖွယ်တွေးမြင်လိုက်ကြလေတော့တယ်ထို့သောတင်ပေါ်ပေါ်ရှိလူအများကြောက်ရွံ့ထိတ်လန့်နေကြစဉ်ဘလူးကြီးများကတင်ပေါ်နှင့်တစားတစားပို့၍နီးကပ်စွာကူခဲရောက်ရှိလာခဲ့ကြလေတော့တယ်ဘလူးတို့ကကြောက်မဲ့ဖွယ်ကောင်းသောမိုးကြီးထစ်ချုံလိုက်တကယ်တော့အတန်ကြီးဖြစ်ကျွန်ုပ်တို့အမျက်တနှိုးထားတဲ့နတော်နီပင်တွေကိုဒဲယူလာတဲ့အတွက်အတင်တို့အားလုံးဒေစေရပေးအံ့အော်အုံးမလေးကြောက်လာပါပြီမတိနာမလဲတဲ့ကျွန်ုပ်တို့ကိုခွေလို့ပေးပါထိုအခါစူလာဘုံနာသည်အကိုတော်အရှင်ဘုံနာအားအမှန်ရခဲ့ပြီးနောင်တော်အားလျှောက်ထားတိုင်းသည်လေတော့တယ်နောင်တော်ကျွန်ုပ်တို့အခုဒုက္ခရောက်နေပြီကျွန်ုပ်တို့ရှိရအရက်တို့အမြန်လာရောက်ခဲ့မှဆောက်ရှောက်တော်မူပါ
ทูอาคาอเมียมาเปียเซนอตีญันตโกเนจีชูซอกช่องเนติอศีบุญนามะเทติกองกิงขยีภิจั่วยอดรอหมู่แค่เลดอเรပလူတို့လဲအရှင်ဘုံနာမထေကိုအဲအောငေးမောဖူးတွေးလိုက်ကြလိမ့်ရအရှင်ဘုံနာမထေရဲ့တကိုးကြောင့်လေပြင်းမုန်တိုင်းလဲရုပ်ကြီးပြန်လဲညင်သက်သွားကကောင်းကင်ကြီးတစ်ခုလုံးကြီးလင်လာခဲ့တော့လိမ့်ရတကားတော်တို့အတင်တို့ပဲအရက်ကိုသွားချင်းကြပါတယ်လဲအလိုရှိရပြောကြလောအရှင်ဖျားတပြည့်တော်တို့နေရင်ဖြစ်တဲ့တုပ်ပရကစိတ်ကံကိုပဲပြန်ရောက်ချင်ပါတယ်ဖျားကောင်းပြီအတင်တို့အားလုံးစင်သားပြည့်ပြည့်စုံကြစေအရှင်ဘုံနာမထေအတိုက်ထန်လိုက်တာနှစ်တပြိုင်နဲ့တင်ပေါ်သား900တို့နှင့်စံတကူးနီတင်းများတင်ဆောင်တော်တင်ပေါ်သည်နေရင်တုပ်ပရကစိတ်ကံတို့ပြန်ရောက်ခဲလေတယ်ပေးရဲ့အန်တရဲ့မှကင်းရှင်းပြီးအိမ်ပြန်ရောက်တော့သူတို့ရဲ့ဇနီးမယားများအားအရှင်ဘုံနာမထေဤတကိုးကြီးမာဘုံဘလူတွေရဲ့ဘေးမှသားစီကကွယ်ဘုံအသက်အန်တရဲ့ဘေးမှလွမြောက်လာဘုံအရှင်ဘုံနာမထေရဲ့ဂျေစုကြီးဘုံအကြောင်းပြောပြကြလေတယ်မမပေးတဲ့မောင်ကြီးရဲ့ယခုပင်အရှင်ဘုံနာမထေမြတ်ကိုဖူးမြော့ခြင်းလာပါပြီကောင်းပြီကျွန်ုပ်တို့နဲ့အတူအရှင်ဘုံနာမထေကိုလိုက်ပါဖူးမြော့ကြပေတော့အရှင်ဘုံနာထံရောက်တော့အရှင်ဘုံနာမထေကတရားဟောညွန်ပြလေရာသူတော်ကောင်းတရားတည်ကြလေတယ်အရှင်ဖရာရဲ့ကျေးဇူးကြီးလာပါတယ်ထိုအတွက်ကြောင့်တပည့်တော်တို့ပါရှိတော်စံတကူးနီတစ်တော်ကိုအလိုရှိရသုံးဖို့လူပါတယ်ဖရာထိုအခါအရှင်မြတ်မဒါကြီးကတော့မြတ်စွာဘုရားရှင်အားဖူးမြော့ဖူးပါသလားမဖူးမြော့ဘူးပါဖုရားကောင်းပြီပြီဤငါအားလှူတော်စံတကူးနီတစ်တို့ဖြစ်ဤနေရာ၌ကြောင်းဆောက်လောကြောင်းပြီးတော်အခါမြတ်စွာဘုရားအားဤကြောင်းတော်၌ကြွရောက်တည်တင်းသုံးရင်ငါပြေလျှောက်ပါအံ့မင်လှပါဖုရားထိုကြောင်းတော်ကြီးမှစံတကူးနီနတကြောင်းတော်ဖုရားဟုယနေ့တိုင်းဒီသားကိုကိုယ်လျက်ရှိပေတယ်ကျောင်းတော်ဖျားတီနေရတို့ဝါသွင်းကလာရောက်လျင်ငါးကြီးများလာရောက်၍နေကြလေတယ်ထိုငါးကြီးများမှစံတကူးနီတစ်အပေါ်ဆွဲလန်းမှုကြောင့်ကျွန်းဆောက်ဘလူးကြီးတို့ငါးဘဝတို့ပြောင်းလဲရောက်ရှိခဲ့သည်ဟုအဆိုရှိကြတယ်ထိုငါးကြီးများသည်ဒီရင်ကျိုလာပြင်းနေတွင်ပြန်သွားကြတော့တဲ့ထိုအချက်ကအဲအောဖွယ်ရာပင်ဖြစ်လေတယ်ကျောင်းဆောက်ပြီးတော့အရှင်ဘုံနာမထေသည်ဆံအတိညံတကိုးဖြစ်ဒါဝတိပြည့်စေတဝန်ကျောင်းတော်ရှိမြတ်စွာဘုရားအားပေးလျှောက်လေတယ်မြတ်စွာဘုရားတတဝတို့ရဲ့အကျိုးကိုရှေ့ရှုပြီးတပြည့်တော်များတို့ရဲ့ဒုနာပရန္တတိုင်းကိုကြောတော်မူပါဘုရားထိုအခါမြတ်စွာဘုရားရှင်သည်စိတ်စိတ်နှင့်ချင်းဖြစ်လက်ခံတော်မူလေတယ်ထိုအခါသာဝတိန်သာနှင့်ပြည့်ရှိတရားမင်းဤဗန္ဓုကံပလမြတ်เจ้าဖြာသည်ဘူပြင်းတင်မာခဲ့တော်တယ်အလိုငါရဲ့မြတ်เจ้าဖြာဘူပြင်းတင်မာလာပါလားအဘယ်အရေးအကြောင်းဘူပြင်းရပါအဲ့တရားမင်းလည်းနှင့်တို့ရဲ့တကိုးဖြစ်ကြည့်တော်မြတ်စွာဘုရားသာဝတိပြည့်မှဒုနာပရန္တတိုင်းတို့ကြွတော်မူသည့်အကြောင်းသိခဲ့လေတယ်အမောင်ဝိတကျုံနဲ့သာမြတ်စွာဘုရားသည်မနှက်ဖန်သာဝတိမသူနာပရန္တတိုင်းတို့ကြွပေမယ်ဒီအတွက်အမောင်နဲ့သာယထာပြေများဖန်ဆင်းပါလော့ကောင်းပါပြီတရားမင်းဝိတကျုံနဲ့သာသည်နှက်ပြီမှဆင်းလာပြီးစေတဝန်ကျောင်းတော်အတွင်ယထာပြေများဖန်ဆင်းခဲ့တော်တယ်နန်းနဲ့မိုးတောက်တော့မြတ်စွာဘုရားရှင်နှင့်တကားတပြည့်သားတန်က499ပါးသည့်ယထာပြည့်များဖြင့်ဒါဝတိမှသူနာပရန္တတိုင်းတို့ကြွတော်မူလေတယ်။တန်က900ပြည့်ရန်တပါးလိုနေခဲ့လေတယ်။ယထာပြည့်499၌သာဘုရားနှင့်တန်ကများပါရှိကယထာပြည့်တစီသာအလို့ကောင်းကင်ခရီး၌ပြန်တန်းခဲ့လေတယ်။ထိုလွန်နေရောယထာပြန်ကတိစ္ဆာပင်သာတောင်ချီယသိကြီးအတွက်ပင်သည်ယသိကြီးသည်အခါတပား၌နေရွာ၌နေသားဖြစ်တော်တရားမင်းသည်ဤတို့စေခိုင်းခဲ့ရဲအမောင်နေသားအတင်လူပြည်တို့စင်းကလူတို့ပြည်၌စပါးဆန့်ကြီးပေါ်သလားမိုးလေဝတဥတုရသည်မှန်ရဲ့လားစုံစမ်းချီထိုနဲ့သားလဲတရားမင်းဆိုသည့်အတိုင်းစုံစမ်းရင်ကျုံးမညို့ရွာရှိတထေကြီးဤလဲမှတီးနှံသစုပ်အားဆူယူကနေပြည်တို့တက်ခဲလေတယ်အမောင်တက်တဲ့စပါးနှံနှင့်စကားအရာတွေကြောင့်မိုးလေဝတဥတုရသည်မှန်ပြီးလူပြည်မှစပါးဆန့်ရေပေါ်ကျွေဝတဲ့အတွက်ကျွန်ုပ်ဝမ်းသာပေတယ်အမောင်
Kono neta ha. Lupi ga apien maja kimbe. Neta chui ya sha li re. To aka. Leshin kui piu che maya be. Yula mi do jao. Ate na da na gen. Ko yu mu gen jao. Leshin de duin. Nuapo wa yao shi ke sha li re. Nepo wa ma la di nuapi yue. Chisopo asin shi ke li ya. Ngaru nuagli ato lare shi ma ye. Mamire mongi. Nuagli ya makai zi ba nero. Alo lai miao sa mu jao, noa gale ayo yao do, noa so da gao mphi la li re. Noa ji yi taong jen mu jao, yua du yua da miya ma, le xin gu wan yue, ke kwe pyo so ja li re. Da te ji do noa ha, noa chin da ma ga, lu rui go ba hui re, di nang kin rui le, pia si sa tau ba re, di ato a din da te noa go, te ya ba li me. Ma te ta re so, noa ji a, yua da miya ten e ke li re. Tindo tindainda, yuja bero. Yuadu yuada miale, nuaji a, wine won't a piaja li re. Nuaji di, bawaku sse su down like diga. Nga di, number one night, lupiti shido, nga a te piake durego, pienta nine du pia balure. Te lun yue lupito, magula down night, mokso piakedo re. Nwaji a te tu ro, to taong yo ta wai nai, ta ta min pi ya piang ne. Mokso ji di, ta ta min ro a, du su taong ke di a tai, piang le te piak ke li re. To a chen duin, ta jia min ma ta nge jien na ta a, ta di ta ya si lai di a kai. Man say, nga ta nge jien na ta ha, a gu ro ji ma re, mokso ji piang ne ba po la. Nga ma ke ba ka a pe cha lai me, ma pi bu, lu pi singe li ma be. Ta jia min le, lu mokso da den pen singa, mokso ji ten yao ke li ro. Hey, di do di dao ma, a ti nga ju ju jo jo, mokso a suan pia ya da la. Ta nga ye bai ne di da be, to do zan. Ta so gong bi, di ne jano, miya pi xin pia ime. Pi san hei. Taong bo ma, miya pi li ya, lu mokso miya di. Taong ku le nai ta jia yue, ta jia min miya di. Taong chi ro jia bi, lu mokso xiong li ro re. Gong bi, jano xiong bi, a din ba lu chin da le. Jano ti si ga, ti sa piu ra ba lu chin le. Di do ti ha, yane ta ta mi a ti pi me so yin. A ma go ma pi ke ya bu. A ma ta pi me so yin, a ti ma pi ya bu. Be ne le, ti sa piu nai ma la. Piu nai da bo mo so, nga ha, ta ta mi mo so bi me, ka di ti ba re. Ka di ta yue, pi ke ti ne ma sa yue. A ti lo ro a ma lo do a ti pi ne ro le. Mo so ji di, ti sa pi ma pi ke bi. To nao mo so ji di. Nga di, ta ta mi miya a, pi ke pi a te mo mui ro ba. Di ne ma sa bi, le miya le ne do a so ka. To a ye mi yue, ye te piu bi ro e. Sai pia so a pi, mo so ji di. Ti sa ben ta taong ko, mo so taong nai, ye te wu li re. Dodo, to yate ji ga, a mi ma, a tui ma, a jian ma, mai sa di ti ta ya miya ta li yin, pi do re. Mie so pa ya xin di, tu na paren ta ta indo me yao mi, ti sa ben ta taong tai nai, a yu ma ni di, ti sa ben ta yate ji a, ti sa li ba ta ya, ho cha chi choto mu li re. To a ka yate ji le, ti sa li ba ta ya a, ti min ke li bi, ye hen bo wa do yao li re. Baiku yehen da apie do ya le do, lun le do yata bian pie, lai ba do mu ke do re. Asin bo na ma te pi saong do, miya sua pa ya xin ne ta gua, tan ga ngā ya di, sen ta gu ni na ta jang do ya nai, khun na yet di rin taong do mu le re. Tapen, miya sua pa ya xin ne tan ga do ngā ya a, ne ma ta se gen ayao, ne ma ta na ga min ji ga, na ga pi ro pi saong ke re. Naga bhi nai khunna yeh ti rin taong bhi miya soa paya shin piyan a chua tuin naga mendi iido shao tha khe li re. Ashin paya, tabji ro a kuo kwe se ya peta na do mu ba paya. Miya soa paya shin di webe chi do ya gu man cha unko ne ma ta ken u tuin nien cha peta mu li re. Miya soa paya shin di ti sa ben ta taong thay do chua ka ti sa ben ta ma ti a. A ting, di a ye nai miya soa do du do a, a be lan pui ta be ke di. Ting di a ye nai be ni ye ke bi, a be yao chao, mai sa te ti ngau gu pe sha kou tuin, nai be lan gu di se on lo.
ဖြစ်လဲတိစ္ဆာပန်တာမထေအားသာရိခဲတော်ထိုစဉ်တိစ္ဆာပန်တာမထေကတောင်းပန်တော်မူတယ်မြတ်စွာဘုရားတပြည့်တော်အားပူဇော်စရာကိုးကွယ်စရာကိုသာရိခဲပါလော မြတ်စွာဘုရားရှင်သည်ဝဲဘက်ခြေတော်ရာတစုအားတောင်ထိုက်အစွန်မျက်စင်ကြောင်းညို့ပမာရှိတော်ကြောက်ဖြတ်အပြင်ဘက်တွင်အတိတ်ထက်နှင့်နင်းပြချထားတော်မူခဲလေတယ်ထိုအထက်ခြေတော်ရာအောက်ခြေတော်ရာတို့သည်မြတ်စွာဘုရားရှင်၏ဝဲဘက်ခြေတော်ရာတစုတည်းပင်ဖြစ်တော်မူလေတယ် တေယေခိတယာဤသဘောတပေါင်မင်းကြီးလက်ထက်မှစတင်ကိုးကွယ်ပူဇော်ခဲ့ကြလေတယ် တိုးဟံဘွားမင်းလက်ထက်တွင်မြန်မာပြည်အရရရှိဖျားစေသည့်ပထိုးများအားရွှေဆက်တော်ဖျားမှနှစ်ပေါင်း129ခုနှင့်မင်းကိုဆက်တိုင်တိုင်ဒိန်မြုပ်ပြောက်ွက်ခဲလေတယ်အဲ့ဒီနောက်တက္ကရကိုရ963ဒါလိုမင်းတရားလက်ထက်မှတောင်ဖီလာဆရာတော်ကဒါလိုမင်းတရားကြီးကိုမကြတော့မူတယ် ရွှေဆက်တော်ဖျားဆိုတာအမှန်အထင်ရှားရှိရမယ်အဲ့ဒါကြောင့်ရွှေဆက်တော်ဖျားဖူးရအောင်အရှာတော်မယ်အရှင်ဖျားတပါးရဲ့ကြွတော်လို့မဖြစ်ဘူးဖျားအခြားဆရာတော်များနဲ့တိုင်ပင်ကြည့်ပါဦးမယ်ဖျားအခြားဆရာတော်များနဲ့တိုင်ပင်လိုက်တော့အနန္တသစ္စဆရာတော်အရိယလင်္ကာရဆရာတော်တိလောကလင်္ကာရဆရာတော်သုံးပါးနောက်ပါးသင်္ကာ၁၂ပါးသို့နှင့်အတူရွှေဆက်တော်ဖျားကိုအရှာထွက်ခဲ့ကြလေတယ် ဖြူကုံးရွာနာကမဆက်ရွာရောက်တော့တိပင်ကြီးတပင်အောက်မှနားခိုပြီးညချင်းဆက်ကြလေတယ်ညချင်းဆက်စင်မှတောင်ဖီလာဆရာတော်ကအိမ်မက်မြေမက်တော်မူတယ်အိမ်မက်ထဲမှမုတ်ဆိုးကြီးတယောက်ခွေးနဲ့ကြီးတကောက်နဲ့လာတယ်အိမ်မက်ထဲ၌မုတ်ဆိုးကြီးကအရှင်ဖျားတို့ဘယ်ကြွမှလဲဖျားငါတို့မြတ်စွာဖျားရဲ့ချေရတော့တောရှာကြမလို့ အရှင်ဖျားဟောဒီတော်တော်ကြီးတွေဟာအိမ်မတန်ဘေးအန္တရာယ်ပေါ်များတဲ့ဆိုတာမတိကြဘူးလားဖျားဒီပါတဲ့ဒါပေမဲ့ငါတို့ကတော့နောက်မဆုတ်ဘူးခြေတော်ရာကိုတွေးအောင်ရှာမယ်ဒါဆိုရင်ဖျားနန်းနဲ့မိုးတောက်အလင်းရောက်တဲ့အခါဟောဒီခွေးနဲ့ကြီးကိုတွေးပါလိမ့်မယ်ဒီခွေးကြီးကိုတွေးတဲ့အခါခွေးနောက်ကိုလိုက်သွားပါဖျား အိမ်မက်ပေးတော်မူလေတဲ့နောက်တနေ့နနက်လင်းတော့တောင်ဖီလာဆရာတော်အမှုပြုပြီးဆရာတော်တန်ကတော်များရွှေဆက်တော်ရှာရန်တော်ထဲဝင်သွားတော်တယ်တော်ထဲဝင်သွားတော့အိမ်မက်ထဲကအတိုင်ခွေးနဲ့ကြီးတကောင်ကိုတွေးကြတယ်အလိုအိမ်မက်ထဲကခွေးနဲ့ကြီးပါလားအဲ့ဒီခွေးနဲ့ကြီးကအောက်ခြေတော်ရာရောက်သည့်အထိလမ်းပြခေါ်သွားတယ် ခြေတော်ရာအားရှာဖွေတွေ့ရှိတော့ဆရာတော်များလည်းမန်းချောင်းကဲနှစ်ဖူးကြောက်ဖြတ်အပြင်ထမ်းမှမြတ်စွာဘုရားရဲ့ခြေရာတော်ကိုတဝကြီးဖူးမြော့ကြရတယ်ထိုစဉ်မှပင်ဘလူကြီးတကောင်ပေါ်လာပြီးအရှင်ဘုရားတို့တောင်ပေါ်ကိုကြွကြပါအောင်ဖျားတောင်ပေါ်မှာလည်းခြေရာတော်တစုရှိပါသေးတယ်ဘလူကြီးလျှောက်ထားချက်အရဆရာတော်ဖျားတို့တိစ္ဆာပန်သာတောင်ပေါ်ကိုကြွခဲ့ပြီးခြေရာတော်တစုကိုထမ်းမှန်တွေ
tasai nai telo webe che ya do gu nama kan u nai nin pya do mu le de tho che ya do gu au che do ya hu la kaung ta phan phaya shin di tisa phan da ma the taung phan do mu do chao taung thai asun chao phya the nai webe che do ya ta song gu atait the nin cha tha do mu ya athat che do ya hu she akha ma sa ywe ya ne tai lu a mya chi ko pu so khe cha le de ယခုအခဗုဒ္ဓဘာသာဝင်ဖျားဖူးပရိသတ်တို့သည်နှစ်စဉ်ပင်ရှေးအခကစခဲ့တော်ဗုဒ္ဓပူဇာနိယပွဲတော်ကျင်းပချိန်တွင်စီကားတိုင်းမြိုက်စွာရွှေဆက်တော်ဖျားပွဲတော်တို့လာရောက်ဖူးမြော့ခဲ့ကြလေသည်